Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်နေကြိုဆိုပါရစေဟုတ်ပြီကျွန်တော်တို့ဒီခေါက်မှာဘာကိုပြောမလဲဆိုရင်ကျွန်တော်တို့ Python ရဲ့ language overview တွေကိုပြောမယ်ဟုတ်မလားကဲပထမဆုံးအနေနဲ့ Python ဘယ်လိုတည်ထွင်ခဲ့လဲဆိုရင် Julio Bamrosen ပါဗျာနယ်သာလန်နိုင်ငံသားပါဗျာနယ်သာလန်နိုင်ငံသားကတည်ထွင်ခဲ့တယ်သူရဲ့ပထမဆုံး Python Enterprise ကို1989မှာစရေးတင်ရေးသားခဲ့တယ်ဒါတွေကတော့ပုံမှန်မှတ်ရိုးမှတ်စဉ်တွေပဲမှတ်ထားပြီနောက်တစ်ခုထူးခြားမှတ်ဖွယ်လေပါနော်ဟာဒါကိုဘာလို့ Python လို့ပြလဲ Python ဆိုတာသူတော်တဲ့သွားပြီစပကြီးမွေတွေ့လို့ Python လို့ပေးခဲ့တာမဟုတ်ဘူး BBC ရဲ့ကျွန်တော်တို့ Mandy Python ဆိုတဲ့သူက TV program လေးကိုသဘောကျပြီးတော့သူ language ကိုလည်းသူဘာလို့ပေးလိုက်လဲဆိုရင် Python ဆိုတဲ့ UV ပေးလိုက်တယ်โอเคမလားဒါသူ့ရဲ့ Python ရဲ့မှတ်သားဖွယ်လေးနောက်တစ်ခု Python ရဲ့ language overview လေးကိုခြုံငုံသုံးသပ်မယ်ဆိုရင် Python ကိုဘာလို့ဒီနေ့ခေတ်မှာရေးလာလဲဆိုရင် easy to use သုံးလို့လွယ်တယ်ဟုတ်မလားသုံးလို့လွယ်တာဖြစ်တဲ့အတွက်ဖတ်လို့လည်းလွယ်တယ်ရေးလို့လည်းလွယ်တယ်ဒါပဲအဲကြောင့်ကျွန်တော်တို့ Google ရဲ့ programming basis သင်ရိုးမှာဘာနဲ့သင်လဲဆို Python နဲ့သင်တယ် JavaScript နဲ့သင်တယ်နှစ်မျိုးနဲ့သင်တယ် HTML CSS JavaScript Python ဒီက programming basis ဆိုတာ programming သဘောတရားတွေ concepts တွေကိုအဲ့လိုပြပြီးတော့ Python ကိုတူးတစ်ခုအနေနဲ့သုံးပြီးတော့ဘာလို့တော့သင်တယ် okay နောက်တစ်ခု Python ရဲ့ expresses ဆိုတာဘာလဲဆိုကျွန်တော်တို့ code တစ်ချောင်းနဲ့အလုပ်တွေအများကြီးလုပ်တာဟုတ်လားဒါကတော့နာမည်ကြီးတယ် Python မှာ Python code ကဥပမာ Java နဲ့ရေးထားတဲ့ code က2မျက်နှာလောက်ရှိတယ် Python နဲ့ Java နဲ့ရေးထားတဲ့ code က5မျက်နှာလောက်ရှိတယ်ဆိုရင် Python နဲ့ရေးတဲ့ code ကအဲ Java 5မျက်နှာရေးတဲ့ဟာကို Python က1မျက်နှာလောက်နဲ့ရေးလို့ရတယ်ဟုတ်လားအစဘလို့ပြစပြတာလဲကျွမ်းကျင်တဲ့လူတွေဘလို့သုံးသပ်တာလဲ9ပုံပုံ C# တို့ Java တို့နဲ့ရေးထားတဲ့ code တွေရဲ့9ပုံပုံ1ပုံလောက်ထိ Python ကဘာလုပ်နိုင်လဲဆိုရင် short ချနိုင်တယ်ဟုတ်လားအဲ့ဒါကိုပြောတာ code တစ်ကြောင်းနဲ့လှုပ်ဆောင်ချက်ကိုထိမိမိလုံနိုင်တယ်လို့ပြောတာ Python ရဲ့အားသာချက်ပြီးရင်တော့ Python ရဲ့ story တွေပဲဖတ်လို့လွယ်ဟုတ်ပြီအဲ့ဒါကျွန်တော်အခုပြောနေတာဒီခုစနားထောင်နေတဲ့လူနည်းနည်းကြောင်တော်ဖြစ်စဉ်ဖြစ်မယ်ဟာ Python readable ဘလို့ readable ငါဖြင့် Python ကိုခုထိမမြင်ဘူးသူမင်းကဘာ readable လာလို့လဲဖတ်လို့လွယ်မဟုတ်ဘူးကျွန်တော် shift သွားလို့ရေးကြည့်တဲ့ချိန်နဲ့ဖတ်ကြည့်တဲ့ချိန်တွေမှာသတိထားမိလိုက်တာသူ့ရဲ့ဂုဏ်သတင်းလေးဘုံတော်ဖွယ်လေးပေါ့နော်မသိခင်ဘုံတော်ဖွယ်လေးတော့နည်းနည်းပြောခွင့်ပြုလိုက်ပါโอเคမလားဟုတ်ပြီနောက်တစ်ခုကျွန်တော်တို့ Python is complete better English ဘာတွေလဲဆိုတော့ library တွေဘေးဘယ်လိုလဲ Python အကုန်လုံးလို့ရတယ် AI တွေ TensorFlow တွေဟုတ်လား machine learning တွေ TensorFlow တွေသုံးပြီး machine learning တွေ AI တွေအဲ့လိုတွေလုပ်လို့ရတယ် framework တွေအများကြီးတယ်နောက်တစ် server side မှာလည်း PHP တို့ Java EE တို့ Spring တို့လိုပဲသူဒီလဲ server side မှာသုံးလို့ရတယ် Django framework တွေအများကြီးရှိတယ် library တွေကောင်းမွန်တဲ့ library တွေအများကြီး support လုပ်ထားတယ်ဟုတ်ကဲ့နော်နောက်က Python is cross platformဒီ Python နဲ့ကျွမ်းနေဆိုချဲ့ထွင်ပြီးတော့လုပ်စရာတယ်အများကြီးရှိတယ်ဆိုတာပြောတာဟုတ်လား sorry Python cross platform ဆိုတာဒါပါစကားပြတာနော် Python cross platform ဆိုတာကျွန်တော်တို့ Python နဲ့ရေးထားတဲ့ program ဒီmacOS ဟုတ်လား Linux Windows အဆင်ပြေကြိုက်တဲ့ Windows မှာသူ run အောင်လုပ်လို့ရတယ်ဒါပေမဲ့ mobile phone မှာတော့အဆင်ပြေလို့ဒါကောင်းကြောင်းတွေပဲပြောနေတာမကောင်းကြောင်းအတင်းဖြစ်လေနောက်တစ်ခါသင်ခန်းစာမှာလာနောက်ဆုံး slide မှာလာလေဟုတ်ကဲ့နော်နောက်တစ်ခုအားသာချက်တစ်ခုကတော့ Python is free Python ဒီဘာလို့လဲအလကားရတယ်ဗျာโอเคမလားအလကားဆိုတာတချို့ line တွေနဲ့သုံးရတာဒါကျွန်တော်တို့က open source ဆိုတဲ့အရာတာကိုကျွန်တော်တို့ကောင်းကောင်းမခံစားဘူးလို့ဥပမာကျွန်တော်တို့နမူနာပဲကျွန်တော်တို့ကမ္ဘာသားဘဏ်အရာဝတီဘဏ်သူတို့သုံးနေတဲ့ database တွေသူတို့သုံးနေတဲ့ software တွေအလကားရတယ်လို့မထင်နဲ့ license ကြေးပေးရမှာဥပမာကျွန်တော်တို့ကမ္ဘာသားဘဏ်ဆိုသူ Oracle database သုံးတယ်မလား Oracle database ကို Oracle company ကိုဒီရဲ့ data တွေဟုတ်တယ်လီဘန် data တွေလုံခြုံမှာပေါ့ဒါလို့ပါဒါပေါ်လို့ရှော်လို့လကားရတယ်တော့တုံလို့ကိုနားကားကုန်မှာโอเคမလားအဲ့လိုပေးရတယ်ဗျအမနော်အဲ့ဒါကိုပြောတာဒါဒီ software ကတော့ Python free Python open source free ဖြစ်တယ်လို့ပြောတယ်နောက်တစ်ခုဘာတွေကောင်းသေးလဲ software quality တွေကောင်း development productivity ဆိုတာကိုရေးရတာနည်းတော့ကြတော့ဘယ်လိုပြောမလဲ product ထွက်တာမြန်တယ်လေ product ထွက်တာဥပမာ Java တခုရေးဖို့ Java နဲ့ application မှာ POS တခုရေးမယ် Java နဲ့ရေးမှာတဲ့ POS တသေးလောက်ကတော့ Java နဲ့ရေးမှာတဲ့ Python နဲ့ကောက်ရေးလိုက်နမူနာကကျွန်တော်ဟိုဘက်နဲ့ဒီဘက်ကူတာကိုကားကြီးတစ်စင်းကိုကားကြီးဖင်ဆုပ်ဖင်ထိုးပြီးတော့ထွက်မှဆိုင်ငယ်လေးနဲ့ဖွချက်ဝုန်းဆိုတော့တန်းထွက်သွားမှာပေါ့အဲ့ဒီလိုသူ့နေရာနဲ့သူပါတော့အသုံးဝင်တယ် productivity ဟုတ်နော်နောက်တစ်ခု program portability ဆိုတာနဲ့တူပါပဲ Python cross platform ပြီးနောက်တစ်ခုကျွန်တော်ဝါတာတွေဟွာဖြစ်မှာကျွန်တော်ဝါတာအဆုံးပြပေးတာတချို့ကသဘောတရားတူပဲ support library ဆိုတာလည်းဒါနဲ့တူတူပဲဟုတ်နော် library တွေအများကြီး support လုပ် support library ဆိုတဲ့အဓိပ္ပာယ်ကို programming တော်တော်ရောက်သွားနားလည်သွားလိမ့်မယ်ဒီ language က library တွေအကောင်းစားတယ်အများကြီးရှိတာပဲဆိုတဲ့အရာတာကိုခံစားမိလိမ့်မယ်ဟုတ်ကဲ့မလားနောက်တစ်ခု GUI နေသုံးလို့ရမယ်နောက်တစ်ခုကျွန်တော်တို့ပါတော့ components integration ဆိုတာဆိုလို့ရကျွန်တော်ရှေ့မှာတခွန်းပြောခဲ့ glue language
သူကကော်လို့ပဲဥမာ Python ကို Python language တွေကိုကျွန်တော် C ထဲလို့ရတယ် C ဆိုတာဘာပြောရလဲစားတဲ့ C ပြောရမှာဟုတ်ပြီနော်မေထွားပဲတည်တဲ့နေပါပြောရမှာ C language ပေါင်းထည့်လို့ရတယ် C sharp ပေါင်းထည့်လို့ရတယ်Java ပေါင်းထည့်လို့ရတယ် Json တွေပါတယ်နဲ့ Json library တွေနဲ့ Java code တွေရောထည့်လဲ Java code တွေကိုလည်း Python သွားဝင်လို့ရတယ်အဲ့လိုပြောတာနော် component integration နောက်တစ်ခု enjoyment ဆိုတာ Python တွေကလည်းစိတ်ဝင်စားကြပါဘူးမနေ့ထားပါတော့အဲ့ဒါတော့ပြီး Python is a security language ဟော Python ရဲ့ဂုဏ်သတင်းတစ်ခုကနောက်တော့ security language Java script တို့ပါ security language ကိုကျွန်တော်နည်းနည်းဒီညလေးနည်းနည်းလေးကြုံလို့ပြောလာမယ်နော် security language ဆိုတာကျွန်တော်တို့ကသူ့ရဲ့တခြား program တွေကိုဝင်ထိန်းချုပ်တာ secret ဆိုတဲ့အဓိပ္ပာယ်ကိုကြည့်လိုက်လေဇညွန်းရေးစရာဝင်ထိန်းချုပ်နိုင်တယ် security language Java script ဆိုလည်းအဲ့လိုပဲ Java script ဆိုတာ ADM နဲ့ CSS တို့ကြားတယ်ဘာလို့လဲ watch UI ဝင်ပြီးတော့ထိန်းချုပ်တယ်โอเคမလားအဲ့ဒီလိုပဲsecurity language ဆိုတာအဲ့လိုပဲ Python ဒီတခြား language ကိုလမ်းပြီးတော့ security လုပ်လို့ရတယ် security language တစ်မျိုးလည်းဖြစ်တယ်ပေါ့ဗျာโอเคမလားအဲ့လိုလေးမှတ်ထားပြီနောက်တစ်ခုကဟာငါတို့ကိုသင်မဲ့ language ကြီးကိုသင်မဲ့ programming language ကြီးဘယ်နေရာမှာသုံးလဲဆိုတော့သိချင်လောက်မယ်ထင်လို့ကျွန်တော်ဒါလေးတွေကိုစူးစီးပေးတာဒါအများကြီးတော့စိတ်ပြောင်းအောင်ပြောတော့နာမည်ကြီးတဲ့ဟာလေ Google search engine မှာ Python ကိုသုံးတယ်တဲ့နောက်က YouTube ရဲ့ video ရှာတဲ့နေရာတွေမှာ Python language ကို largely write down ရှာ Python နဲ့ကြီးကျယ်ကို Python သုံးထားတယ် share ကိုကင်ထားတယ် Python language ကိုဟုတ်နော် Google ရဲ့ popular ဖြစ်တဲ့ APP engine ဆို web development framework ကြီးမှာလည်း Python ကိုသူ language အနေနဲ့သုံးတယ်တဲ့နောက်တစ်ခါ Intel တို့ကိုရင်းနှီးတဲ့ company လေးတွေပဲသွားမှာနော် general တွေထားလိုက်အောင် Intel တို့ Cisco တို့ network company တွေကလည်းပါတော့ IBM တို့ကလည်း Python for hardware testing hardware တွေစမ်းသပ်ဖို့လည်း Python ကိုသုံးတယ်အမျိုးမျိုးရည်ရွယ်ချက်မျိုးမျိုးနဲ့ language တစ်ခုဘာလို့လဲသုံးလို့ခုကျွန်တော်ပြောနေတဲ့ Python မှာမဟုတ် Java လည်းသုံးရင်သုံးလို့ရတယ်အကုန်လုံးအတူတူပဲလိုရ CPU လှမ်းခိုင်းနေတာပဲဒါပဲဟုတ်ကဲ့နော်ဘယ်ဟာကောင်းလဲညာကောင်းလဲညင်းမနေနဲ့တင်ပြရှိရဒါကျွန်တော်ဒါရေးချွေရတာဒါလောလောဆယ်ဒါမှန်တိုင်းပြောရမယ်ဆိုတော့တို့ပါတော့2020မှာတော့ total language တွေရေးတဲ့ချိန်မှာ Python number 1ပဲနော် Python Java script 1 နဲ့ 2 ပြေးကုန်မလို့ဒါဘယ်သူကသုံးသက်ဘယ်သူ review ရေးโอเคနော်နောက်တစ်ခါ NASA တွေမှာလည်းသုံးတယ်နောက်တစ်ခု iRobot တရားလည်းဘာလုပ်လဲဆိုရင်သုံးတယ် iRobot ဟိုတွေမှာလည်းကျွန်တော်တို့ robot ဆိုတာကျွန်တော်တို့ AI မဲ့လေ AI machine learning နဲ့လည်း Python ဘာလုပ်လို့ရတယ်လုပ်လို့ရတယ်ဆိုတော့ကျွန်တော်ပြောပြချင်တယ်โอเคဒါ Python 3ရှိတဲ့ဟိုလေးတွေ Facebook တွေမှာလည်းရောသုံးနေဗျ Twitter တွေမှာလည်း Python တွေဘာလုပ်ထားလဲရောသုံးထားတယ်ဒီထဲမပါပြီမြဲဒါနမူနာပြတာโอเคမလားနောက်တစ်ခုကောင်းကြောင်းလေးတွေပြီးတော့အတင်းပြင်းလေးနည်းနည်းကြံသေးတယ်ဗျကြည့်လိုက်ရအောင် Python is not the fastest language အမြန်ဆုံး language တော့မဟုတ်သေးဘူးဘာဖြစ်လို့လဲသူဒီ interpreted language နဲ့ combined language ကတော့သွားမမီနဲ့ combined language ကပိုမြန်တယ်ဟုတ်မလားကဲဒါပေမဲ့အမြန်ဆုံး language မဟုတ်ဘူးဆိုပြီးတော့သင်ရမှာယူသွားပြီးတော့ညွန့်မနေနဲ့ဒီခေတ်ကြီးမှာ program တစ်ခုမြန်နေဆိုတဲ့နေရာမှာ language ကမမြန်ပေမဲ့ CPU တွေမြန်လာတယ်လေ hardware တွေဘာလို့လာလဲအဆင့်မြင့်လာတယ်အဲ့ဒီချက်နောက်တစ်ခု program တစ်ခုနှေးခြင်းမြန်ခြင်း performance ကောင်းခြင်းမကောင်းခြင်းဒီကုတ်ရေးတဲ့လူအပေါ်မှာလဲမူတည်သေးတယ်ဟုတ်နော်ကုတ်ရေးတဲ့ချိန်မှာတည်လာလိမ့်မယ် variable တွေမလိုအပ်ပဲထည့်တယ်memory location တွေမလိုအပ်ပဲယူတယ်ဆိုရင်ကိုယ် software ကနင်းတိုင်း memory ပေါ် load တင်နေရတယ်မှာဖြစ်နေမလဲဒါအခုပြောတဲ့စကားလေးကျွန်တော်တို့ programming ချိန်ခံအောင်မြင်နားထောင်ထားတယ်ပုံနားလိုက်လိမ့်မယ်နော် memory ပေါ်ဆွဲတင်နေတဲ့အချိန်ကြီးကြာပြီးတော့ program performance ဘာလုပ်လာလဲနှေးကွေးနိုင်တယ်ဟုတ်နော်မြန်တာနှေးတာလောင်းနေတော့ဒါမရွေးချယ်စရာအကြောင်းမရှိဘူးပေါ့ဗျာနော်Pythonတွေဒါအားကြောင့်လည်းသူကတော်တန်းဖြစ်တာဟုတ်ဒါဒီ interpreter ဒါပြန်ရေးကြည့်ပါပုံစံတူကုတ်ကြီးပြန်ရေးကြည့်product ထွက်တာမြန်မယ် language performance ဆိုတာကညှိလို့ရတယ်ဟုတ်ကဲ့မလား software performance ကညှိတယ်နောက်က Python does not has the most library ဟာရှိမှပြောခဲ့တယ်Python library တွေအများကြီးရှိတယ်မဟုတ်ဘူးအများကြီးရှိတာကိုတခြား language လောက်သူ့ထက်များတဲ့ language တွေရှိသေးတယ်ဗျဘာတွေလဲဆိုရင် C# တို့ Java တို့နောက်တစ်ခုပါတယ်ဆိုတာရှိတယ်အဲ့ကောင်ဒီ language အများlibrary တွေအများကြီးရှိတယ်တို့ပြောကြတယ်โอเคနော်အဲ့လောက်ကြီးဒီကျွန်တော်တို့စုံစည်းစီလေ့လာတယ်မလို့ဒါ language တစ်ခုဟွာပြင်ရဒါသဘောတရားသုံးသက်ပြတာတကယ်ဆရာကြီးတွေရဲ့အတွေ့အကြုံကိုကျွန်တော်ဒီမှာချပြပေးတာโอเคမလားနောက်တစ်ခု Python does not just very better at ဒါကတော့ command line ဆိုတော့ဒါကတော့ကျွန်တော်တို့က interpreted language တိုင်းမှာဖြစ်တဲ့ပြဿနာပဲဟုတ်နော် variable တွေကျွန်တော်တို့တန်းပြီးတော့ match နိုင်ဘူးမစစ်ဆေးနိုင်ဘူးရေးတဲ့နေရာမှာဒါပါပဲဒါရေးတဲ့ချိန်မှာသိလိမ့်မယ်ဒါသူ့ရဲ့အတင်းဖြင်းလေးပေါ့နော် Python does not have mesh mobile support Java လောက်တော့ Python ဒီဖုန်းမှာနာမည်မကြီးဘူးနေရမရသေးဘူးဒါပေမဲ့ဗျာနီးပညာအမြဲတမ်းဒီနည်းနဲ့မနှက်ငါတော့မတူတာပြုံးစားကြီးပိုင်းသွင်းဒီဖုန်းမှာ run မှာလေဆိုကောက်ဖြစ်ရင်လေဖြစ်သွားနိုင်တယ်ဟုတ်ပါလားအဲ့ဒါထားပါရမလားခုလည်း mobile ကတော့ mobile ကဒါများသောအားဖြင့်ဖုန်း software native နဲ့ရေးတာကောင်းတယ် native ဆိုတာကျွန်တော် Google အခုက Android က Google ပိုင်တာမလား
Google ချပြထားတဲ့ Kotlin ရှိမယ် Flutter ရှိမယ် Java ရှိမယ်အဲ့လိုအကောင်းဆုံးပဲဟုတ်နော်ဒါပေမဲ့ web framework ဒါက mobile မလို့ mobile ကျွန်တော်တို့ web နဲ့ရင် website ဒီအကုန်လုံးတို့ browser နဲ့သွားတာဖြစ်တယ်ဖုန်းနဲ့လည်း run တယ်အကုန် run တယ် web application ဆိုတော့ဒါ Python ဒီ web application ရေးလို့ရနော် Django framework ဆိုတာနာမည်ကြီးပဲနောက်ပိုင်း website တွေတော့မှအဲ့ဒါတွေပဲတုံးတော့တယ် okay အဲ့ဒါနောက်တစ်ခုသွား Python does not use multiple processor where multiple processor ကျွန်တော်တို့ရှေ့မှာဗျ Core 2 GPU တွေမှာမင်းကွန်ပျူတာ CPU 8လုံးပါတာ4လုံးပါမင်းဖုန်းက GPU ကို CPU အဲ့ဒီ core တွေဗျ CPU အလုံးရည်တွေကိုသူကဘယ်နှလုံးပါPython ဒီ multi processor ကိုကောင်းကောင်းမသုံးနိုင်သေးဘူးလို့ပြောတာနော်မသုံးနိုင်သေးဘူးလို့ပြောတာနော်မသုံးဘူးလို့ပြောတာမဟုတ်ကောင်းကောင်းမသုံးနိုင်သေးဘူးလို့ပြောတာလုံးဝမသုံးတာကိုမဟုတ်ဘူးဒါအခုဒါဒီဘာဒီဆိုဘယ်လိုပြောမလဲဒီအဆိုမိတ်နေသည် Python ဘယ် version လောက်ကဆိုခဲ့တဲ့အဆိုမိတ်မှန်းလည်းမသိဘူးဟုတ်ပြီနော် Python တွေခုက2020မှာဟို3.8 point နေရောက်တော့3.9နေရောက်လာတဲ့အချိန်မှာ language တွေအမြဲတမ်းတိုးတက်နေတာဖြစ်တယ်ဒိတ်မကောင်းကြောင်းဒီအတင်းပြင်းနေသည်ပြန်ပြီးတော့ကောင်းသွားနိုင်တယ်အလားလာမှာရှိတယ် okay မလားဒါဆိုကျွန်တော်တို့ရဲ့ Python ကြီးလေ့လာကြဖို့အတွက်လေပြောလေးတွေ short ပြီးတော့လိုလေးတွေနဲ့နောက်သင်ခန်းစာမှာတက်သိပြလိုက်ကြဆိုဗျ Python နဲ့ကိုဝင်လိုက်ကြဆို okay မလား okay thank you ဗျ